channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများအားလုံးမင်္ဂလာပါရှင်။ပြည်ဝင်သတင်းတွေကိုစတင်တင်ဆက်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့မော်တော်ဆိုင်ကယ်စီးသူများမြင်းဝါရင်ကျောအတွင်မှသာစီးနေမှုအသိပေးအမှတ်အသားရေးဆွဲဆိုတဲ့သတင်း COVID-19 ကူးစက်ကာလအတွင်းလူမှုဖူလုံရေးထောက်ပံ့ခြင်းအရာရှိဖို့ကြံရှိနေတဲ့စက်ရုံအလုံးယုံတွေကအလုံသမားတွေအတွက်သက်ဆိုင်ရာလူမှုဖူလုံရေးယုံတွေမှာလာရောက်ထောက်ယူနိုင်နေဆိုတဲ့သတင်းအစရှိရဲ့ပြည်ဝင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မော်တော်ဆိုင်ကယ်စီးသူများမြင်းဝါရင်ကျောအတွင်မှသာစီးနှင်းဖို့အသိပေးအမှတ်အသားတွေရေးဆွဲရဆိုတဲ့သတင်းမှာမန္တလေးမြို့တော်စီပင်းတရားရေးကော်မတီလန်ဒရာဌာနကမော်တော်ဆိုင်ကယ်စီးနှင်းသူတွေရင်းရံရဲ့လမ်းအနီးရဲ့ကင်းရှင်းစေဖို့အတွက်ရှင်ကျော်ရဲ့လက်ရဘက်အစွန်ဆုံးအနည်းရင်တွေအတွက်သတ်မှတ်ထားတဲ့မြင်းဝါရှင်ကျော်အတွင်မှသာစီးနှင်းဖို့ရှင်ကျော်အမှတ်အသားနဲ့အတိပိတ်အမှတ်အသားများကျုံးပတ်လန်26လမ်းမှမေလ22ရက်ကရေးဆွဲပေးလျက်ရှိရလို့သိရပါတယ်။မော်တော်ဆိုင်ကယ်စီးနှင်းသူတွေအနေနဲ့သတ်မှတ်ထားတဲ့စံချိန်စံညွှန်းနဲ့ကိုင်းညီတဲ့ဆိုင်ကယ်စီးအုပ်ထုပ်ကိုမေတိုင်းကျိုးတည်ချစွာတက်ဆင်၍မောင်းနေရန်မော်တော်ဆိုင်ကယ်ကိုမောင်းနှင်စီးနှင်းရမှာမြော်ရင်တက်မှတ်အမြန်တို့48ကီလိုမီတာမိုင်30ထက်ပုံမမောင်းရန်မော်တော်ဆိုင်ကယ်ကိုနောက်ကြည့်မှန်အေဇော့ရှိအတန်ထိန်ကရိယာမပါဘဲမောင်းနေခြင်းမပြုရန်မော်တော်ဆိုင်ကယ်ရဲ့နောက်ထိုင်ကုန်မှာတဦးထက်ပိုပြီးတင်ဆောင်ခြင်းမပြုရန်ရှေ့မှာညီသူများတင်၍မစီးဖို့မန္တလေးတိုင်းဒေသကြီးရင်စီကန်လန်စီကန်ထိန်သိမ်းရေးတည်ကြပ်မှုကော်မတီကအသိပေးထားကြောင်းသိရပါတယ်ဆလပီCOVID-19 ကူးစက်ကာလအတွင်းလုံမှုဖူလုံရေးထောက်ပံ့ခြင်းရရှိဖို့ကြံရှိနေတဲ့စက်ရုံအလုံးယုံတွေကအလုံသမားတွေအတွက်သက်ဆိုင်ရာလုံမှုဖူလုံရေးအယုံတွေမှာအလားရောက်ထောက်ယူနိုင်တဲ့ဆိုတဲ့တဲ့မှာ COVID-19 ကူးစက်ကာလအတွင်းလုံမှုဖူလုံရေးထောက်ပံ့ခြင်းရရှိဖို့ကြံရှိနေတဲ့စက်ရုံအလုံးယုံတွေကအလုံသမားတွေအတွက်သက်ဆိုင်ရာလုံမှုဖူလုံရေးအယုံတွေမှာအလားရောက်ရှောက်ထားပြီးတော့ထောက်ယူနိုင်တယ်လို့လုံမှုဖူလုံရေးအဖွဲ့ကတာဝန်ရှိသူတဦးရဲ့ကြေညာချက်အရာသိရပါတယ်ပြည်ဝင်၌ COVID-19 ကူးစက်ကာလတွေကယာယီပိတ်ထားခဲ့ရတဲ့စက်ရုံအလုံးယုံတွေမှာရှိတဲ့အမားခန့်အလုပ်သမားတွေကိုလူမှုဖူလုံရေးထောက်ပံ့ခြင်းပေးရမှာယခုလက်ရှိအမားခန့်အလုပ်သမား16သိန်းကျော်ကိုထုတ်ပေးခဲ့ပြီဖြစ်တယ်လို့သိရပါတယ်။သက်ဆိုင်ရာမှာပြုစုထားတဲ့စည်ရင်းတွေအရအဆိုပါလူမှုဖူလုံရေးထောက်ပံ့ခြင်းကို2020ပြည့်နှစ်မေလ13ရက်မှာစောင့်ရပေးရခဲ့ရ။ယခု2021ခုနှစ်မေလ5ရက်အထိအမခန့်အလုပ်သမားဦးရေ16,5598ဦးအတွက်ငွေချက်69,395.65သန်းခန့်ထုတ်ပေးခဲ့ပြီဖြစ်တယ်လို့သိရပါတယ်။ဒါအပြင်ထောက်ပံ့ခြင်းရရှိဖို့အကြံရှိနေတဲ့အမခန့်အလုပ်သမားတွေကိုလည်းတိုင်းဒေသကြီးများနဲ့ပြည်နယ်အသီးသီးမှဆက်လက်ထုတ်ပေးနေရကြောင်းထောက်ပံ့ခြင်းရရှိဖို့အကြံရှိနေသူတွေအတွက်စိတ်ဟော့အလုပ်ရုံတွေမှာရှိတဲ့ HR ဌာနတွေကသက်ဆိုင်ရာလူမှုဖူလုံရေးယုံနေမှလာရောက်ရှောက်ထားပြီးထုတ်ယူနိုင်တယ်လို့သိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ညာဦးခရိုင်ပြည်သူစေယုံဝင်အတွင်စူပောင်းတန်ရှိဆောင်ရွက်တဲ့ဆိုဝက်သတင်းမှာမန္တလေးတိုင်းဒေသကြီးညာဦးခရိုင်ကဒင်း200ပြည်သူစေယုံဝင်ကြီးအတွင်မေလ24ရက်မနက်6:00အချိန်ကစတင်ပြီးတော့ညာဦးခရိုင်မိသက်တပ်ဖွဲ့ဦးစီးဌာနကမိသက်တပ်ဖွဲ့ဝင်များညာဦးမျိုးနဲ့မိသက်တပ်ဖွဲ့ဝင်များစီပင်တရားရေးဝင်တများအရန်ပိသက်တဖွဲ့ဝင်တွေကစုပေါင်းတန်ရှင်ရင်းဆောင်ရွက်ခဲ့လို့သိရပါတယ်။ညောင်ခရိုင်ကတင်း200ပြည်သူစေယုံကြီးတန်ရှင်တရားလာပါစေဖို့အတွက်ညောင်မျိုးနယ်မိသက်တဖွဲ့မှမျိုးနယ်မိသက်ဦးစီးမှုဦးကျော်မင်းသူဦးဆောင်ကညောင်ခရိုင်မျိုးနယ်မိသက်တဖွဲ့ဝင်များအရန်ပိသက်တဖွဲ့ဝင်များစီပင်တရားဝင်တန်းတွေကစုပေါင်းတန်ရှင်ရင်းပြုလုပ်ကြကြောင်းသိရကစီပင်တရားရဲ့ဦးစီးဌာနကအမိုက်သိန်းမော်တော်ယာဉ်နှစ်စီးနဲ့အမိုက်တွေကိုအမိုက်ချင်းကိုပို့ဆောင်ခဲ့လို့သိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ရန်ကုန်ပသိမ်ပြည်အောင်စုလမ်းမကြီးနဲ့ကမ်းခြေပတ်လမ်းတွေကိုကတ္တရာနဲ့ကွန်ကရစ်ခင်းတယ်ဆိုတဲ့တင်မှာဆလော်ရေဝင်ကြီးဌာနလမ်းဦးစီးဌာနအနေနဲ့ရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးမှာရှိတဲ့ရန်ကုန်ပသိမ်ပြည်အောင်စုလမ်းမကြီးနဲ့ကမ်းခြေပတ်လမ်းတွေကိုအဓိကဦးစားပေးပြီးတော့ကတ္တရာကွန်ကရစ်ခင်းခြင်းအစင်းမြင့်တယ်မှုတွေကိုအပိုင်းလိုက်ပြီးစီးလာမှုကြောင့်ရခုခါမှာလမ်းပိုင်းတွေကရခိုင်ထက်အစင်းမြင့်ကောင်းမွန်လာကကုန်စည်စီစဉ်မှုနဲ့ခေးသွားဒေတာတွေကိုအချိန်တိုအတွက်လဲပတ်သွားလာနိုင်နေပြီဖြစ်တယ်လို့လမ်းဦးစီးဌာနမှသိရပါတယ်။ထိုရန်ကုန်ပသိမ်လမ်းက
Rangoon Dain Tita Ji Ne Eawati Dain Tita Ji Yoko Adhika Satwe Pitaare Ehe Paare Piyangsu Lama Ji Chipaare Eawati Dain Tita Ji Apaanga Kosa Ngamai Ne Chau Palo Shelya Piyo Yakhi Sashi Pi Eche Ne Nasa Le Pi Eche Da Shigaya Agu Akha Apaan Lai Do Che Muri Saanwali Ya Shibaare Nesin Piyatan Niye Ka Asi Ye Ka Leyaan Jo Shibaare Rangoon Dain Tita Ji Apaanga Tongsa Chau Pi Eche Katiya Kongre Lampaan Shibiyo Eawati Dain Tita Ji Ye Kongre Katiya Lampaanga Nesa Eawati Dain Tita Ji Asama Maupin Khiya Nyang Dong Myo Ne Pomya Thong Tata Thay Thi Tongsa Pi Eche Katiya Kongre Lampaan Nasani Tatama Khunasa Le Maan Patin Myo Uwe Lampaan Ma Lisa Shri Pi Eche Katiya Kongre Lampaan Lira Tatama Lisa Le Maan Go Sangwe Pi Naan Kebi Pche Chang Susu Baon Yangon Patin Lampaan Ga Tiyan Khunna Maan Ne Chau Palong Sheliya Lo Tiya Waare Okay, Washington, you enter in a sea, synchro, demo, and not to my predatory along with Jason Demarishan.